ဒါနေနေ့ကအများဆုံးလူတဲ့နေ့ပါနောက်နေ့လည်းဒီတက်ပို့ပြီးတော့တိုးမှာပါဒီပုံစံနဲ့တော့ကျွန်တော်တို့တိုးစရာပဲရှိတယ်ဘလို့နီးနေမှဆော့ရုပ်စရာအကြောင်းမရှိဘူးတိုးမှာတော့ဒီငုံကျေးဇူးသေးတာအများကြီးလူနိုင်အောင်ပါပီတီစကားတော့ဘယ်လိုပြောမလဲဆိုတော့ရေသက်ချတဲ့အချိန်ကျရင်တော့အဲ့အချိန်ရောတအားစကားပြောရတော့ကိုယ်ကတည်းကရှင်နေကလိုက်လိုက်လဲလဲနဲ့အဲမျက်ရည်ချမှတ်တယ်ပေါ့အဲအဲ့လိုမျိုးဖြစ်ရတော့တတိယအချိန်မြောက်တငင်းကုန်းစေးသူဇေတာမြားရဲ့စူပေါင်းမဟာဘုံကထိန်အလူတော်မင်္ဂလာအခမ်းအနားကြီးကိုတော့နိုဝင်ဘာလ12ရက်နေ့ကဈေးကြီးအတွင်းမှာရှိတဲ့ဈေးရုံအမှတ်9နေရာမှာယခုလိုရိုးရရင်ကျင်းမှုနဲ့အညီစီကားတက်မြိတ်စွာဆင်းရင်ကျင်းပခဲ့ပါတယ်ယခုတတိယအချိန်မှာဘုံတော်ကြီးကျောင်း36ကျောင်းကိုငွေပဋိသင်္ဘင်ပေါင်း44ပင်စက္ကပ်လှူဒါန်းနိုင်ခဲ့ပြီးတငင်းကုန်းစေးသူဇေတာမြားရဲ့စူပေါင်းမဟာဘုံကထိန်စက္ကပ်လှူဒါန်းမှုဟာရှင်းနစ်များကထက်ပုံမတိုးတက်များပြလာခဲ့ပါတယ်။ပုံယူသတုံးတော့ဒဒါဒါနဲ့သူ့ရဲ့လုပ်ငန်းကင်ကန်းတွေနဲ့တက်ဆိုင်တာပေါ့ဗျာ။ဟောဒဒါဒါကတော့တငင်းကုန်းစေးကတော့ပြောစရာမလိုဟိုလုံးတွေကလည်းရှိလာတဲ့အတိုင်းအတာတစ်ခုရှိပြီးသားပေါ့။အဲပိုလူနိုင်တယ်ဆိုတာကလည်းဒီခေတ်ကာလမှာဒီလိုပိုလူနိုင်တာကတော့လုပ်ငန်းကင်ကန်းကောင်းလို့အဓိကပဲပြောရမှာပေါ့။ကျွန်တော်ဈေးကလူများဈေးနေတဲ့ဆိုင်တော့အများကြီးလောက်ကင်ရတာလုပ်ငန်းကင်ကန်းကောင်းကွာတယ်။အဲ့လိုကောင်းလို့လေကျွန်တော်တို့ဒါပိုလူနိုင်ရတာပေါ့နော်ယခုနှစ်ရဲ့ပရိသဘင်ရရှိမှု44ခုရဲ့စုစုပေါင်းလှူဒန်းနိုင်မှုဟာကျပ်သိမ်းပေါင်း 1,300 ကျော်ဖြစ်တယ်လို့သိရှိရပါတယ်ကျွန်တော်တို့ကအခုအချိန်အရဆိုရင်တော့ကျွန်တော်တို့ဒင်းကုန်းလကားစေးကြီးအနေနဲ့စီစီကားတိုက်တိုက်ဝင်နေတဲ့စုပေါင်းမဟာဘုံကိန်းပေါ့နော်ဈေးသူဒေသနဲ့ကိုမိသားစုပုံစံတသွေးတဲ့တသားတဲ့နဲ့ကျင်းပလာလာ၃နှစ်တိုင်တိုင်ဖြစ်ပါပြီဒါဆိုတော့ကျွန်တော်တတိယချက်ဖြစ်ပါတယ်အဲပရမအချိန်မှာတော့ဆိုရင်တော့ကျွန်တော်တို့အနေနဲ့ပရိသဘင်30နဲ့တစ်ခုကိုကျွန်တော်တို့အနေနဲ့သိမ်းပေါင်း900ဝန်းကျင်နဲ့ကျွန်တော်2022ခုနှစ်ကကျင်းပခဲ့ပါတယ်ဒုတိယနှစ်အနေနဲ့2023ခုနှစ်မှာပရိသဘင်ပေါင်းနော်30နဲ့တစ်ခုကိုသိမ်းပေါင်း940ကျော်နဲ့ကျွန်တော်တို့ကဒါအလူတန်းငွေနဲ့ကျွန်တော်တို့ကကျင်းပခဲ့ပါတယ်ခုဒီနေ့ရဆိုရင်တော့ကျွန်တော်တို့အနေနဲ့စီတီကားကားနဲ့ပရိသဘင်ပေါင်း44ခုကိုသိမ်းပေါင်း1,318သိန်းကျော်ဟုတ်ကျွန်တော်လူတန်းခဲ့ပြရတယ်ဒါတော့အမြင်လွတ်တွေပဲဖြစ်ပါတယ်အရင်လဲဂုံယူဝမ်းမြောက်မိပါတယ်အရင်လဲပီတိဖြစ်ရပါတယ်ဟိုက28သိန်းမြတ်ဟုတ်ကျွန်တော်တို့28သိန်းမှာဟုတ်ဟိုကပစ္စည်းမို့ရောငွေတန်မို့ရောပေါ့နော်28သိန်းမြတ်ဟုတ်ဝမ်းသာတော့ပေါ့ဗျာဟုတ်ဟုတ်ဘာလို့ဆိုတော့နည်းနည်းတစ်ခုလေးဟိုကလောက်တာတော့ကျွန်တော်တို့ကနည်းနည်းလေးသူများတဲ့ဆိုင်အားနည်းတော့တော့နည်းနည်းလေးမျက်နှာငယ်တယ်နောက်နေ့ကျရင်ဒီတော့ပိုးလူနိုင်ကိုကျွန်တော်တို့စ조사မှာပေါ့ဟုတ်လူရမ်းမှုအစီအစဉ်မှာဘုံတော်ကြီးကျောင်းပေါင်း36ကျောင်းမှပင့်တန်းကားတော်36ပါးအားဈေးရုံအမှတ်9တို့ပင့်ဖိတ်နေရာချထားကစူပေါင်းမဟာဘုံကထိန်အခမ်းအနားဖွင့်လျက်၍ကထိန်တရားတော်နာယူခြင်းမြန်မာ Agro Exchange Public အမြန်နေသက်ဆိုင်သောကုမ္ပဏီ Limited MAEH နှင့်ဈေးသူဈေးသားများမှလူရမ်းသောပရိသတ်ပင်များအားပင့်တန်းကားတော်များသို့စက္ကပ်လှူဒန်းခြင်းပရိသေဘင်များစက္ကပ်လှူဒန်းပြီးနောက်ပင်တန်ကားတော်ဆရာတော်များအားနေစွန်းဖြင့်စက္ကပ်လှူဒန်းခြင်းထို့နောက်တရားနာအပရိသေများအားနေ့လယ်စာဖြင့်ကျွေးမွေးအခမ်းကျင်းတို့အပြင်လူဦးရေ 3,500 အထက်ဈေးရုံ9ရှိဇတုတီတာမန်တက်တွင်ကြာစင်ချက်ဖြင့်အခမ်းကျွေးမွေးခြင်းစတဲ့အစီအစဉ်များဖြင့်ကျင်းပပြုလုပ်ခဲ့ပါသည်ဟဲ့ရမ်းပျော်ပါတယ်ဝမ်းသာဝမ်းသာပါတယ်တို့မျိုးဈေးသူဈေးသားတွေရဲ့အကုန်လုံးဝိုင်းပြီးတော့တို့မျိုးစုပေါင်းပြီးတော့တက်ညီလက်ညီနဲ့လှူဒန်းကြရတဲ့အတွက်အားလုံးနဲ့ဝမ်းသာကြပါတယ်ပျော်လဲပျော်ပါတယ်တင်းငုံလကားစည်းကြီးကိုစီမံခန့်ခွဲလည်ပတ်သူမြန်မာ Agro Exchange Public အများနဲ့သက်ဆိုင်သောကုမ္ပဏီ Limited MAEH ဟာတနည်းတဲ့တနည်းပုံမစီကားအောင်မြင်တဲ့စုပေါင်းမဟာဘုံကထိန်အလူတော်ပွဲကြီးဖြစ်ပေါ်လာစေဖို့ဈေးသူဈေးသားများနဲ့အချိန်ပေါင်းများစွာအစည်းအဝေးခေါ်ယူတွေ့ဆုံကပေါင်းဆက်ညှိနှိုင်းဆွေးနွေးနှိုးဆော်ခဲ့ရပြီးဈေးသူဈေးသားများအများပြည်သူများရဲ့တရားတရားထက်သန်စွာပါဝင်လှူဒန်းမှုကြောင့်ယခုတတိယအကြိမ်စုပေါင်းမဟာဘုတ်ကထိန်အလူတော်မင်္ဂလာအခမ်းအနားကြီးဟာယခင်နှစ်တွေကထက်ပိုမိုလှူဒန်းနိုင်ရခြင်းဖြစ်တယ်လို့သိရှိရပါတယ်။ခုဒီနှစ်ကတော့ကျွန်တော်အနေနဲ့ဈေးရုံတွေထက်တိုးတာရှိတယ်ဈေးတွေလည်းများလာရှိတယ်ရောင်းဝယ်ဖော်ကားမှုကလည်းပိုမိုပြီးတော့အသက်တွေရောရောင်းလာတယ်ပို့ပြီးတော့စီကားလာတယ်ဈေးတွေလည်းများလာတယ်ကြောင့်ကျွန်တော်တို့ကဒါဈေးရုံတရုံတရုံလိုက်ဈေးတွေအလိုက်ရောင်းကုန်လိုက်တရားအစည်းအဝေးတွေကိုကျွန်တော်ကနေ့စဉ်ပြုလုပ်ရပါတယ်ပြုလုပ်ပြီးတော့ဒီခါတော့ကျွန်တော်တို့အနေနဲ့ကြောင်းပေါင်း36ကြောင်းကျွန်တော်ပြင်နေတယ်အဲဒီတော့ဈေးရုံအလိုက်ရောင်းကုန်လိုက်ဈေးတွေအလိုက်ကိုလည်းစီစီကားကားတိုက်တိုက်ဝင်းဝင်းနဲ့တရတာထက်သန်သွားမြဲလှူဒန်းကျင်တယ်ဆိုပြီးတော့ဒါကျွန်တော်တို့ကနှိုးဆော်ရပါတယ်ဘယ်လောက်စူးစမ်းခဲ့ရလဲဆိုတော့ကျွန်တော်တို့ကဈေးကြီးကလည်းလကားဈေးကြီးဆိုတော့ကိုယ်ကတအားကြီးကျယ်ပြန့်နေနောက်တော့ဖေးသားပင်တွေကလည်းများတယ်ဟိုလူတန်းတွေကလည်းဒီမှာလည်းစိတ်နေရပါတော့
အာမင်းမဖြစ်တာပဲနဲ့ထဲဟိုငါဖြစ်တာပဲနဲ့ထဲဟိုအာအကိုဖြစ်တာပဲနဲ့ထဲဟိုကျွန်တော်ဖြစ်တာပဲနဲ့ထဲဟိုအဲအဲ့လိုမျိုးပေါ့တရားတော့ကြိုးပမ်းပြီးတော့လောက်ကြတာပေါ့အဲ့လိုမျိုးတော်တော်လေးတော့ကြိုးစားယူရတာပေါ့ကိုယ်တွေတာပဲကိုပြက်လာလူတန်းငွေများဖို့အတွက်ပေါ့တော်တော်လေးတော့ကြိုးစားရတာပေါ့ဟုတ်တင်ငုံလက်ကားစီကြီးဈေးသူဈေးသားများရဲ့အစင်လာမပြက်စူပေါင်းမဟာဘုံကထိန်အလူတော်မင်္ဂလာကို2022ခုနှစ်ကတည်းကစတင်ကစီရင်ကျင်းပလာခဲ့တာဖြစ်ပြီးလာမယ့်နှစ်တွေမှာလည်းရခိုင်ရခိုင်နှစ်တွေထက်ဘိုးမိုစီကအောင်မြင်သောကထိန်အလူတော်တွေကိုစတိုးကျိုးပန်းကစီရင်ကျင်းပသွားအောင်မယ်လို့သိရှိရပါတယ်ခင်ဗျာဒီကုတော်တို့ကြောင့်ဒီတော်တို့ဒီဖက်တဲ့